မနက်ခင်းလုံခြုံရေးသားများကိုဆိုင်နှပါဘိတ်ကင်းလုံယောက်ကြပါစီလို့သୂတောင်းလိုက်ရပါတယ်ဒီကနေ့ PPTV ရဲ့သတင်းစီစဉ်ရသူစတင်တင်ပြပါတော့မယ်ခင်ဗျာကျွန်တော်ကတော့ဒေဒီရယ်ပါအခုပထမဆုံးအနေနဲ့အထက်တန်းရှိနေတွေလိုင်စင်တက်တန်းတိုးဖို့ကိစ္စနဲ့ဆက်လင်းပြီးအမျိုးသားညွေအစိုးရတရားရေးဝန်ကြီးဌာနရဲ့အမိတ်ညညာစားတရထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်၂၀၂၂ခုနှစ်စက်တင်ဘာလ၁ရက်နေ့မှာထုတ်ပြန်ခဲ့တဲ့ အဆိုပါအမိန့်ကြေညာစာမှာအထက်တန်းရှိနေများအနေနဲ့တရဝင်းအစိုးရအုပ်ချုပ်သောကာလမှာနှိစင်ライစင်ကိုအော်တိုဗာလာတရရင်နေ့နောက်ဆုံးထားပြီးလဲလှယ်ကြရကြောင်း2022ခုနှစ်ဖေဖော်ဝါရီလတရရင်နေ့ကစပြီးပြည်သူလူထုကရွေးချယ်တင်မြောက်ထားတဲ့တရဝင်းအစိုးရကိုလက်နက်ကင်အကြမ်းဖက်စစ်ကောင်စီကတရဝင်းဖန်ဝရန်များမရှိပဲမတရားသဖြင့်ပြန်ပေးဆွဲဖန်ဆီးချုံနောက်ပြီး၎င်းတို့ရဲ့လက်အောက်ခံရုပ်သေးတရားရုံးများမှဥပဒေဘုတ်မာမျိုးစုံနဲ့တရားဆွဲဆိုထားခြင်း အပြိမ့်မဲ့ပြည်သူများကိုလည်းခိုင်းလုံတဲ့အကြောင်းပြချက်တွေမရှိဘဲဥပဒေမဲ့ဖန်ဆီးချုပ်နှောင်ခြင်းအပြစ်ပေးခြင်းထောင်ဒဏ်များချမှတ်ခြင်းစတဲ့ညှို့မျိုးစုံကိုအသုံးပြုပြီးညှဉ်းပန်းနှိပ်စက်လျက်ရှိရာရှင်းနေများကိုလည်းဥပဒေနဲ့အညီလွတ်လပ်စွာအမှုလိုက်ပါဆောင်ရွက်ခွင့်မပြုဘဲအကန့်တတ်များနဲ့သာထိမ့်ချုပ်ဆောင်ရွက်ခွင့်ပြုထားပါတယ်။ဒီလိုတရားစီရင်ရေးတရားမဲ့စွာကျင့်သုံးနေတဲ့တရားယုံအစဉ်အစေ့အတွက်အထက်တန်းရှင်းနေတွေကအခွန်ငွေ300ကျပ်တန်အခွန်တစိုက်ကောင်းကတ်ပြီးလိုင်စင်တတ်တန်းတိုးဖို့လုံးဝလုံးဝမလိုအပ်ဘူးလို့ပေါ်ပြထားပါတယ်။ ဒါကြောင့်မို့အထက်တန်းရှိနေများအနေနဲ့အခွန်ဆောင်ပြီးလိုင်စင်တက်တန်းတိုးတာတွေမပြုကြဘဲကုကံစင်ွယ်ချင်းတွေနဲ့လူဦးတော်လည်ရေးမှပအဝင်ပူပေါင်းအားဖြည့်စီလိုကြောင်းဒီလိုတက်တန်းတိုးဖို့မပြုလုပ်ကြတဲ့အထက်တန်းရှိနေသူကိုမြို့သားညီညွတ်ရေးအစိုးရအနေနဲ့လက်ခံအသိမှတ်ပြုလျက်လိုင်စင်တက်တန်းတိုးသည့်ဟုအမှတ်ယူကာကင်းလွခွင့်ပြုကြောင်းညညာထားတာတွေ့ရပါတယ်။အာနာတိန်စကောက်စီဟာတရားဝင်အစိုးရတရားမဟုတ်တာကြောင့်ရှင်းနေတဲ့ဘက်ကလည်းသူတို့ရဲ့လိုင်စင်တွေကိုတက်တန်းတိုးသွားမှာမဟုတ်ဘူးလို့ဝေဖန်ပြောဆိုနေကြပါတယ်ခင်ဗျာ။ ဆလာဘီအမျိုးသားကြီးညိုရီအစိုးရယာယီတမန်ရာကြီးနဲ့အစိုးရဖွဲ့ဝင်များဩစတြေးလျလွှတ်တော်နိုင်ငံသားကြီးကာဝေရီနဲ့အုံသွေးရေးဆိုင်ရာပူးပေါင်းကော်မတီရဲ့နိုင်ငံသားကြီးနဲ့အကူအညီထောက်ပံ့ရေးဆပ်ကော်မတီဥက္ကဋ္ဌဒုဥက္ကဋ္ဌဦးဆောင်တဲ့လွှတ်တော်ကုစားလေများနဲ့တွဲပို့ခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ် မျိုးသားကြီးမျိုး၏အဆိုရယာယီသမ္မာကြီးနှင့်အဆိုရဖွဲ့ဝင်များဟာဩစတြေးလျနှုတ်တော်နိုင်ငံသားကြီးကာကွယ်ရေးနှင့်ကုံတော်ရေးဆိုင်ရာပူပေါင်းကော်မတီရဲ့နိုင်ငံသားရေးနဲ့အကူအညီထောက်ပံ့ရေးဆက်ကော်မတီဥက္ကဌဒိုဥက္ကဋ္ဌဒူဥဆောင်နဲ့လှတ်တော်ကုသလေတွေနဲ့ဩဂုတ်လ31ရက်နေ့နေ့လယ်ပိုင်းကမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတွိတ်ဆုံဆွေးနွေးခဲ့ကြပါတယ်။ဒီလိုတွိတ်ဆုံရာမှာမျိုးသားကြီးမျိုး၏အဆိုရဖွဲ့ကယာယီသမ္မာဒူဝါလည်းရှိလာနဲ့အတူပြည်တော်စုဝင်ကြီးများဖြစ်ကြတဲ့နိုင်ငံသားရေးဝင်ကြီးဒေါ်စင်မအောင်အပြည်ပြည်ဆိုင်ရာပူပေါင်းဆောင်ရွက်ရေးဝင်ကြီးဒေါက်တာဆာဆာပညာရေးနဲ့ကျန်းမာရေးဝင်ကြီးဒေါက်တာဇော်ဝီ ဩစတြေးလျနိုင်ငံဆိုင်ရာအမျိုးသားညီညွတ်ရေးအစိုးရကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေတို့တက်ရောက်ခဲ့ကြပြီးဩစတြေးလျလွှတ်တော်ကုစားပြုအနေနဲ့ဩစတြေးလျလွှတ်တော်နိုင်ငံသားကြီးကာကွယ်ရေးနဲ့ကုံတော်ရေးဆိုင်ရာပူပေါင်းကော်မတီအဥက္ခာစီနေတာဟွန်ဒေးဗစ်ပော့ဆက်နိုင်ငံသားကြီးနဲ့အကူအညီထောက်ပံ့ရေးဆက်ကော်မတီအဥက္ခာမစ္စတာတေး ப் ချာမာ MB ဒုတိယအဥက္ခာမစ္စတာဂျူလီယန်ဟီး MB ပါလီမန်တီးပရန်ဒော့မြန်မာလွှတ်တော်ကိုယ်စားလှယ်များအဖွဲ့ရဲ့ဥပဒေအဥက္ခာမစ္စတာပီတာကာနေးလ် အမ်ဘီ ਨੇ ဂျမားနိုင်ငံရဲ့စိတ်ပါဝင်စားကြတဲ့အော်စတြေးလျလွှတ်တော်ကိုယ်စားလှယ်များတက်ရောက်ခဲ့ကြတယ်လို့သိရပါပါတယ်ခင်ဗျာ။ဆလာဘီဒုသချင်းစာနာထောက်ထားရေးနဲ့ဘီအန်ရဲ့ဆန်ယာစီမံခန့်ခွဲမှုဝန်ကြီးဌာနကပဋိပက္ခများအတွင်ပြည်သူများဘေးရန်တွေအတွက်ကြိုတင်ပြင်ဆင်ရန်အပိုင်းလေးကိုထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ ပြည်ပခမှများအတွင်ပြည်သူများပေးအပ်နေရတဲ့အတွက်โจတင်းပြင်းစင်ရန်အပိုင်းလေးမှာတော့လက်낵ကြီးနဲ့ပြစ်ခတ်ခံရနိုင်တဲ့ဒေတာများရှိအရတားပြည်သူများအအတွက်သတိပြုရင်အချက်များပါဝင်ပါတယ်လက်낵ကြီးနဲ့ပြစ်ခတ်ခံရနိုင်တဲ့ဒေတာများမှာနေထိုင်သူများအနေနဲ့နေအီမာဂရုတ်ချင်းဘုံးခိုချင်းတူချင်းဒါမှမဟုတ်တဲအိမ်များနဲ့ဘုံးခိုဖို့နေရာများဖန်တီးခြင်းတို့ကိုပြုလုပ်ရန်မိုးပြုလုပ်ရန်လိုအပ်ပါကတက်ငယ်မိုးကစသည်တို့ဖြင့်အုံမိုးရန်ဂရုတ်ချင်းနဲ့ဘုံးခိုရန်နေရာပြုလုပ်ရန်မလွဲကူပါကနေအီမာအတွင်းပိုင်းအချဆုံးနဲ့အလုံးကျုံဆုံးအခန်းတစ်ခုကိုတတ်မှတ်၍ပုံအောင်ခိုလုံရန် မှန်ကားထားတဲ့အခန်းအပြင်ဘက်နဲ့ထိဆက်နေတဲ့အခန်းမျိုးကိုအတုံးမပြူရန်ဖြစ်နိုင်မှာကအဆိုပါအခန်းမှာဆံအိတ်များတိတ်အိတ်များဒါမှမဟုတ်ဘီလက်မြေအိတ်များစသည့်တို့ကိုအတုံးပြူ၍ပုံအောင်စရာနေရာများဖန်တီးထားရန်မိမိနေအိမ်ဤတွင်လက်နှင့်ကြည့်ပစ်ကတ်တံကျဲလောင်စွာကြားရပါကတက်ကြီးရွယ်ဦးများမိနေတယ်များနဲ့ကလေးသူငယ်များအလွန်အမင်းထိတ်လန့်စေနိုင်သည့်အတွက်နားတွင်ပိတ်ဆုပ်စရာ ear block, ဝန်းစပတ်တီးလိုက်စသည့်တို့ကိုတုံး၍နားတွင်ပိတ်ဆုပ်ထားရန်ပြင်ထန်တဲ့ပေါက်ကွဲတံကြောင့်နှစီကွဲနိုင်တဲ့အတွက်နှာကိုပိတ်ပြီးဗစက်ကိုဟထားရန် မိမိနှင့်ဤကဲ့တဲ့အကွာအဝေးကလေရင်သင်ချားခဲ့ပါကအပြင်ဘက်သို့လုံးဝထွက်မကြည့်ဘဲပုံအောင်နေရမှာပဲဆက်လက်နေထိုင်ရန်လေချောင်းတိုက်ခတ်မှုများရှိနိုင်သည်ကိုကြိုတင်စင်စား၍အကာအကွယ်များရရှိစေရန်ပြင်ဆင်ဆောင်ရွက်ရန်မိမိနေရင်ဒီအဝင်းအထွက်လမ်းမကြောတွင်တရှိပါကလုံခြုံရေးကိုပုံမကယူဆိုင်ပြင်ဆင်ရန်အထုံးပြုပြီးမပေါက်ကွဲသေးသောဆက်လက်နက်ခဲရန်ပစ္စည်းများလက်ပစ်မော်တာကြီးဒုံးကြီးစသည့်တို့ကိုတွေးရှိပါကအလွန်အငြေကြီးမားတာကြောင့်ကင်တွယ်ခြင်းထိခြင်းခြေဖြန့်ကန့်ခြင်း နေရွှေပြောင်းခြင်းမိရှုခြင်းတို့လုံးဝမပြုတ်တော့ယင်၎င်းတို့ဟာပောက်ကွဲလူလူဖြစ်နေတဲ့ပြီးအတားအယားတုတ်ထိမိယုံဖြင့်ပောက်ကွဲနိုင်တဲ့အတွက်အထူးသတိပြုရှောင်ကြဉ်ကြရန်တို့ပါရှိပါတယ်အမျိုးသားညီညွတ်ရေးအဆိုရလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆန်ရာစီမံခန့်ခွဲမှုဝင်ကြီးဌာနအနေနဲ့ပြည်ပခမှများအတွင်ပြည်သူများဘေးအန္တရာယ်အတွက်ကြိုတင်ပြင်ဆင်ရန်အပိုင်းတစ်အပိုင်းနှစ်အပိုင်းသုံးအပိုင်းလေးအပိုင်းလေးပိုင်းခွဲခြားပြီးကြင်ညာချက်ထုတ်ပြန်ထားတာဖြစ်ပါတယ် အပြည့်အစုံစာချုပ် NCA ကပြက်ပြယ်သွားပြီလို့မှတ်ယူနိုင်တယ်လို့ KNU Concern Group ကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တနိုင်ငံလုံးပစ်ကတ်တိုက်ခိုက်မှုရပ်စဲရေးသဘောတူစာချုပ် NCA ပြက်ပြယ်သွားပြီလို့ KNU Concern Group ကဒီနေ့စက်တ ember 2ရက်ရက်စွဲနဲ့ထုတ်ပြန်လိုက်တာပါ။ NCA ပြက်ပြယ်သွားပြီလို့မှတ်ယူနိုင်တယ်လို့ KNU Concern Group ကထုတ်ပြန်တဲ့လက်ရှိနိုင်ငံရေးအခြေအနေရှိစီးရေးလှုပ်ရှားမှုပေါ်သဘောထားမှာထည့်သွင်းဖော်ပြထားတာဖြစ်ပါတယ်။ NCA ကို2015ခုနှစ်အောက်တိုဘာလ15ရက်နေ့မှာ တိုင်ရင်သားလက်နက်ကင်အဖွဲ့၈ဖွဲ့ကပထမဆုံးလက်မှတ်ရည်ထုတ်ခဲ့ပြီး2018ဖေဖော်ဝါရီလ27ရက်နေ့မှာနောက်ထပ်2ဖွဲ့ကထပ်မံလက်မှတ်ရည်ထုတ်ခဲ့ကာစုစုပေါင်း၁၀ဖွဲ့ကလက်မှတ်ရည်ထုတ်ထားခြင်းဖြစ်ပါတယ်။ NCA စာချုပ်ဟာတိုင်ရင်သားလက်နက်ကင်တော်လည်၈ဖွဲ့စည်းများရဲ့နိုင်ငံရေးပန်းနိုင်တို့မရောနိုင်တဲ့အပြင်လက်နက်ကင်ဖွဲ့များကိုလက်နက်စွန့်စီပြီးနှစ်ထောင်၁၀ဖွဲ့စည်းပုံအခြေခံဥပဒေအောက်တွွတ်တွဲတဲ့စာချုပ်တရက်ဖြစ်ကြောင်း KNU Concern Group ကဝေဖန်ထားတာပါ။ ပြည်ထောင်စုလအတည့်ရဲ့အာနာသိမိနောက်ပိုင်းစစ်ကောင်စီအနေနဲ့ဆန္နာပြပီတူများနိုင်ငံရေးပါတီများသတင်းမီဒီယာများနဲ့တက်ကြွလှုပ်ရှားသူများကိုတရားဖမ်းဆီးတပ်ဖြတ်ခြင်းတိုင်းရင်းသားလက်နက်ကိုင်များရဲ့ထိမ့်ချုပ်နယ်မြေများမှာထုတ်ဆစ်ဆင်ခြင်းများပြုလုပ်လျက်ရှိပါတယ်။လက်ရှိမှာလဲ KN မြို့သားစီယုံ KNU နယ်မြေမှာထုတ်ဆစ်ဆင်နေတဲ့အတွက်ဒေသခံ900ကားဟထွက်ပြေးနေရတာပါ။အကောင်အပြင် CRPH NUG အမျိုးသားညီညွတ်ရေးအစိုးရရဲ့နိုင်ငံရေးရတီချက်ဖြစ်တဲ့ စစ်အာဏာရှင်ချုပ်ငြင်းရင်းနဲ့ဖယ်ရီဒီမိုကရေစီပြည်တော်စုတရားဥပဒေဆိုတဲ့အချက်များဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့များရဲ့ပန်းနိုင်တဲ့ထက်တူဖြစ်တဲ့အတွက် KNU Concern Group ကကြိုးစူးထောက်ခံထားပါတယ်။ NUG ရဲ့အုတ်ချုပ်ရေးစီရေးနိုင်ငံရေးနဲ့တန်တမာရေးလှုံ့ဆော်မှုများကိုဆွမ်းဆွမ်းတန်တမာပံ့ပိုးဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။တိုင်းရင်းသားလက်နက်ကိုင်တော်လန်အိအဖွဲ့များနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များအနေနဲ့စစ်အာဏာရှင်ဆန့်အပြည့်တ်ချုပ်ငြင်းစေရင်ဖယ်ရီဒီမိုကရေစီပြည်တော်စုတရားဥပဒေဂျိုးပန်းမှုမှာတញီတညွတ်ထဲတိုက်ပွဲဝင်ဖို့ KNU Concern Group ကတိုက်တွန်းထားတာဖြစ်ပါတယ်ခင်ဗျာ။